လာရလာမှာ3လမပြည့်သေးဘူးမမာပြည်ကွန်မြူနစ်ပါတီကတောခိုးတယ်အိန္ဒိယရောက်နေတဲ့ဂိုရှာမြောက်ပြီးလို့လွတ်လာရအစ်စ်မဟုတ်ဘူးတဲ့တင်နေကဗျူဟာနိပတိရဲ့အတက်ရဟာဘာညာနဲ့ကွာပျောက်ကြားစစ်ဆင်နွှဲမဲ့ဆိုပြီးတော့တောခိုးကြတယ်အဲ့လားဒုထက်ကမင်းတော်ကသွေးကြွားပြီးတော့ဒီကောင်ပါသွားတယ်ကွာကြည့်လေဒီကောင်ငငယ်ရွယ်နဲ့ပြင်ဆိုင်လမ်းစာပျောက်သွားပြီဘလို့နှမျိုးကိုကောင်းတယ်အေးတိုက်ပွဲတွေမဖြစ်လို့ငင်းညာရပြီလားလို့အောင်းမိတယ်ဓဏီတော်ဘီကိုစီကတပိမ့်ပေါက်တယ်ဗျာပြီးတော့ဖူးကားနဲ့ဘုံမေဘာမှတက်ကုန်ကြီးကအလုသမားတွေကလည်းတပိမ့်ပေါက်တယ်ဗျာဒါပေမဲ့တချို့အလုသမားတွေကကွန်မြူနတီအတင်းချင်းချောက်လို့တပိမ့်ပေါက်တာပါလို့သူကတိုင်ကြတယ်အေးတခဲနုရေဒီယိုကလွှတ်နေအတားနဲ့မင်းတို့ကြားသားပဲကွာဒုတိယဝန်ကြီးချုပ်နဲ့ကာဝေးဝင်ကြီးလှုပ်တဲ့ဗိုလ်လဲရကိုယ်တိုင်ခေါင်းဆောင်ပြီးတော့ဆွေးနွေးဖို့လှုပ်တယ်။တခြားဝင်ကြီးတွေတပါလာပေါ့ကွာ။ပြည်သူရဲဘော်တွေကလည်းကြားမှုပြီးစိတ်သက်တယ်။မရဘူး။ဒါလည်းမရဘူး။တခင်တန်းတော်ကဘာပြောလဲမှတ်တယ်လေ။တခင်တန်းတော်ကအေးနေခြင်းနဲ့တခင်နုကိုအေးသောနေရာဖြစ်တဲ့သင်းချိုင်းကိုပုတ်ပြစ်မယ်။ဘာကြရအကြောင်းကြီးထဲမှာဆိုရှယ်လက်ကအယိုးတောင်ပုံသွားမယ်။ဟဲ့။ဒါလူကြီးတယောက်ပြောမှစကားလားကွာ။ပါတီခေါင်းဆောင်တယောက်ပြောတဲ့တမန်ဝင်မိန်ခွန်းလားกว่าဒါဟာဟမ်ဘယ်လိုစဉ်းစားလဲကွန်မြူနတီအချင်းချင်းတခင်တန်းတို့နဲ့တခင်ဆိုဘာလို့ क्वे လဲတယောက်ကဗမာပြည်ကွန်မြူနတီပါတီတယောက်ကကွန်မြူနတီပါတီဗမာပြည်ဘာထူးလို့လဲရည်စရာတောင်ကောင်းသေးတယ်กว่าဒီမှာမင်းတို့မြင်မြတ်တာဗမာပြည်ကွန်မြူနတီပါတီဘာဖြစ်လို့တောခုတယ်အာနာမရလို့တောခုတာတိုင်းပြည်ကိုအာဏာနဲ့ကိုထင်းတယ်လို့လုတ်ခွတ်မရလို့တောခုတယ်။အေးတောခုတယ်ဆိုတာလဲဒါအကျမ်းဖက်မှုတရားပဲပေါ့ကွာ။ဆရာ။ဆရာပြောတာစစ်ဆိုတာနိုင်ငံရေးနောက်ဆက်တူလို့ဆရာပြောခဲ့တယ်နော်။အဲ့ဒီပြဿနာတွေကိုနိုင်ငံရေးနဲ့ဖြေရှင်းလို့မရဘူးလား။ဘာဖြစ်လို့မရမှာလဲကွာ။နိုင်ငံရေးဆွေးနွေးဖို့ခေါ်တယ်။သူတို့ကရှောင်နေတယ်။ဘာလို့လဲ။ဖဆာဘလာလိုက်ဖမ်းခိုင်းတာကြတော့ပြည်သူရဲဘော်တွေကလိုက်ဖမ်းတယ်။ KNU လည်းဖမ်းခိုင်းရ၊ကွန်ညွတ်လည်းဖမ်းခိုင်းရတယ်။တကယ်တကယ်ကျတော့အဲ့ဖဆာပလာအာနာကိုလေစုံစမ်းတို့ပြီးတော့လူတွေထောက်ထားလိုက်တဲ့နေရာပေါ့ဘူးလားမဖမ်းမနိုင်မလားဆိုချက်နင်တို့ KNU ညီလာကလက်နက်ကင်တိုက်ပွဲဝင်မှုကျင်းညားတယ်လေပြီးတော့ကွန်မြူနစ်ကလည်းပြင်မလားညီလာကမှလက်နက်ကင်လမ်းစဉ်ကိုဆုံးဖြတ်တဲ့ကွန်မြူနစ်တွေတော့ခေါ်တယ်ဆိုတာတကယ်တိုက်တာပေါ့ခလေးစိတ်ကောက်တယ်လို့လုံးအဲ့ဒါကိုဖဆာပလာဘာဖြစ်လို့လက်ဝဲညီရည်စုပြီးလုံးပြီးတော့ဆိုရှယ်လက်တွေကပြည်သူရဲဘော်တွေစီကလည်းလက်နက်တွေသိမ်းလို့ပြည်သူရဲဘော်နဲ့စားကွဲသွားပြီအခုဆိုရင်ရဲဘော်ပြည်တဲ့အကောင်းဆုံးတောက်ဟုတ်အောင်ကြပြီအဲ့ဒါဘယ်သူကြောင့်ဘယ်သူကြောင့်မှမဟုတ်ဘူးဆိုချက်အာနာလူကြိုက်နဲ့တယောက်တယောက်မသိငါဖြစ်ကြအေးမင်းနာမတော့လို့ပတ်မယူထိုးခွက်လိုက်တာဒါပဲအမှန်တော့လေဝဲလေရကွဲရပါကွာအလန်ကြီးတခင်ဆိုးရတဲ့ကုမ္မုန်နဲ့တခင်တန်းတော်နဲ့ကုမ္မုန်နဲ့ပြည်သူရဲဘော်လူတွေကလည်းမတ်ကွာတာကိုလက်ခံကြတယ်သူတို့ကုမ္မုန်နိုင်ငံထူထောင်ကြီးရတယ်ပြီးတော့ကြောက်ရွံ့တတ်တယ်တလဲတရားကွန်မြူနတီတန်ရောင်းလာတဲ့အပြစ်မတင်တဲ့ကာဝေးဦးစီးချုပ်ကဘူဂျိုစမစ်တွန်းလီဒတ်ဘူဂျိုကစောရီရှူစောကြတို့ကတက်မင်းကြီးသူတို့အင်္ဂလိပ်ကမြောက်ပေးခဲ့တာဘူဂျိုထွက်လာလို့ဆိုရတယ်တနတ်တစ်ချက်မဖောက်ဘွဲနဲ့ယူတော်ဖို့ပြီးယာလူကြီးတွေယူထားကြတာအဲ့ဒါအစိုးရကိုယ်တိုင်ကဒီမိုကရေစီမကြတာအစိုးရထဲမှာလည်းလက်ဝဲညီညွတ်ရေးကိုအောင်မြင်မှာကိုကြောက်တဲ့လူတွေရှိတယ်လို့ကရင်ကြီးကလည်းကြောက်တာပဲKNDO နဲ့စစ်ရဲတွေကလက်နဲ့အာကုန်နဲ့ရမ်းနေတာရိုင်းနေတာကိုအစိုးရတိုင်းကြည့်နေရတယ်။မြေဝကျုံးမော်နဲ့တနင်္လာရီမှာလည်းဖြစ်စီတိုင်းဖြစ်နေကြတယ်။အခုလည်းစစ်ရဲတွေကပုံကံပြီးတော့တထုံသိမ့်ပြီ။ဟာတထုံနဲ့ပဲကမလဲကွာ။မုတ်ပလင်းတို့ကြိုက်ပုံတို့မုတ်တမတို့ကလည်းတောင်းကြကုန်ကြတယ်။ဆမ်နဲ့လိုင်းခွဲမှာရှိတဲ့ KNDO ကလည်းစူရယ်ကွာတောင်းကြတယ်။ကာနယ်တူလောက်နဲ့ဒေးလီမီသတင်းတော့ကိမဲ့စာရင်ကပြီးဟာ။ဒါတော့ဗျာ။ထိလို့ရင်တော့ကြွပါပဲထိလို့ရင်လည်းချရမှာပဲဗျဆိုတာရှော့တင်တော့ရှော့ပါလေစောချက်ရာဒါကြောင့်လို့တခင်တို့ကသူကကရင်တို့ဖြစ်နေပြီလို့တောင်းမိခွန်းထဲမှာထည့်ပြောသွားပြီတယ်မလားတော်ပြီဗျာမပြောနဲ့တော့ဗျာနားကြီးတယ်ဟဲ့အောင်ဆောချက်မင်းဆရာဘယ်လိုပြောတာလဲမမဆရာမရှိဘူးလို့ပြောထားပြီ